ပါပါရှင်။တာလင်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနယ်ပြည်နယ်အတွင်းကသူတို့ကြားသတင်းများစီစဉ်ကိုတင်ဆက်ပေးတော့မှာပါ။ကျွန်မကတဇင်ပါ။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မင်းတပ်မြို့ပေါ်ကစစ်ကောင်စီတရင်ကိုတိုက်ခိုက်ခဲ့တဲ့သတင်း။ရှမ်းနယ်မြို့သားတပ်ကခရီးသွားတွေကိုဖမ်းဆီးစစ်ဆေးမှုတွေလှုံ့ဆော်နေတဲ့အကြောင်းမြောက်ဦးမှာဆေးရသွေးမှုကျွလွန်ခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဝန်ခံလာတဲ့သတင်း။ဒဝဲနေပညာတပ်ကတော့ကဆရာမတွေကိုကာကွယ်ရေးတပ်ဖွဲ့တွေကဖမ်းဆီးသွားတဲ့အကြောင်းမုံရွာရဲစခန်းမှာအဖမ်းခံထားရသူတို့တတ်တည်သွားခဲ့တဲ့တဲ့ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ချင်းပြည်နယ်မင်းတပ်မြို့ကစစ်ကောင်စီရဲ့တရင်ကိုချင်းလန်းကာကွယ်ရေးတပ်မင်းတပ်ကလက်နက်ကြီးနဲ့ပြက်ခတ်တိုက်ခိုက်ခဲ့လို့စစ်တပ်ဘက်ကနှုတ်ဦးသိမ်းဆုံးပြီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မင်းတပ်မြို့ကစစ်ကောင်စီရဲ့ခလာယာ249တရင်ကိုဖေဖော်ဝါရီလ29ရက်ညနေ6နာရီခွဲလောက်မှာချင်းလန်းကာကွယ်ရေးတပ်မင်းတပ်ကလက်နက်ကြီး12လုံးနဲ့ပြက်ခတ်တိုက်ခိုက်ခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါရယ်။နောက်ဆုံးပြစ်လိုက်တဲ့ကြီးဟာတပ်ရင်ဗဟိုကင်းတက်တဲ့ကိုကြာရောက်ပောက်ခွဲခဲ့ပြီးနှစ်ဦးကတော့ပွဲချင်းပြီးသေဆုံးခဲ့ပြီးတော့စစ်ကောင်စီတပ်တွေကလိုင်းကတ်တချို့လည်းပျက်စီးခဲ့တယ်လို့သိရပါရယ်ရှင်။ကချင်ပြည်နယ်မိုးညင်းနဲ့မိုးကောင်းမြို့နယ်အတွင်းမှာရှိကြတဲ့ကြီးရွာတချို့မှာစစ်ကောင်စီတပ်နဲ့ရှမ်းနီအမျိုးသားတပ်မတော် SNA တပ်တွေကခရီးသွားပြည်သူတွေကိုသွာလာရေးခက်ခဲအောင်လှုံ့ဆော်နေပြီးဖမ်းဆီးစစ်ဆေးတာတွေဆက်တိုက်လှုံ့ဆော်နေလို့ဒေသခံတွေစီကနေသိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းတွင်ကနေမွန်းညင်းဟိုပင်နမနာမင်းကုံနန်းခွင်စတဲ့ကြေးရွာတွေမှာစစ်ကောင်စီတပ်နဲ့ SNA တပ်တွေကအင်အား30ကျော်လောက်စုဝေးနေပြီးလမ်းသွားလမ်းလာပြည်သူတွေကိုရှောင်းနှခင်တားမြစ်စစ်ဆေးတာတွေလှုံ့ဆော်နေကြတာဖြစ်ပါတယ်။အခုလိုခရီးသွားပြည်သူတွေကိုတားမြစ်ဆစ်စေရတယ်လို့ဆောင်းလာတာဟာအာဏာသိမ်းစစ်ကောင်စီကပြည်သူစစ်မှုတပ်ဥပဒေထုတ်ပြန်လိုက်ပြီးနောက်ပိုင်းတွေးလာရတာဖြစ်ပြီးအဓိကကချင်လူငယ်တွေနဲ့စကိုင်းဒေသကငါးမြင်းဆောင်မှတ်ပုံတင်ကန်ဆောင်တာသူတွေ PDF တပ်ဖွဲ့ဝင်တွေကိုဆစ်ဆဲနေတာဖြစ်တယ်လို့ပြောကြပါတယ်စစ်ကောင်စီရဲ့အသက်16နှစ်ပြည့်ရင်စစ်မှုထမ်းရမယ်ဆိုတဲ့စစ်မှုတပ်ဥပဒေထုတ်ပြန်ပြီးတဲ့နောက်ပိုင်းမွန်းညနဲ့မိုးကောင်းဒေသတွေမှာစစ်ကောင်စီတပ်နဲ့ရှမ်းပြည် SNL တပ်တွေအခုလိုစစ်ရဲလှုပ်ရှားနေပြီးစစ်စီရဲတည်တင်းကြကြလှုပ်ဆောင်လာတာဖြစ်တယ်လို့သိရပါတယ်ရှင်ရခိုင်ပြည်နယ်မှာကိုဖိုးလာပြည်နယ်ကိုဖိုးတရားအပါအဝင်မတရားဆွဆွဲဖမ်းဆီးခံထားရတဲ့အပြစ်မဲ့ရခိုင်ပြည်သူ9ဦးကိုမြောက်ဦးခမာယာ3ခွန်ရှင်ဗဟိုကင်းချုပ်ကန်းတဲကနေခေါ်ယူပြီးဆေးရဆိုးမှုကျူးလွန်တက်ဖြတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအဲ့ဒီဖြစ်စဉ်မှာကိုတိုင်ပါဝင်ခဲ့တဲ့စစ်တုပ်ပန်ဒုတိယဘုံဘူးကြီးခမာဆိုးရဲ့ဝန်ခံထွက်ဆိုချက်ကိုရခိုင်တော်အေးကဒီကနေ့မှာထုတ်ပြန်လာခဲ့ပါတယ်အသက်ခံရတဲ့သူတွေကကိုကျော်ဇံဝေခကိုဖိုးလာပြင်းနဲ့တရင်သမားကိုမြတ်တူထုံလို့ဖြစ်ပြီးအရက်သားကိုဖိုးတီဟာကိုကျော်သိန်းလိုင်းကိုကျော်ဝင်းလိုင်းကိုကိုညွကိုဝင်းနိုင်ကိုပြည့်စုံတို့ခုနှစ်ဦးကို2024ခုနှစ်ဇန်နဝါရီလ31ရက်နေ့လယ်တနင်္ဂနွေခန်းမှာမြောက်ဦးအခြေဆိုင်ခမာယာ3ခွန်ရှဲတရင်အချုပ်ခံတဲမှာမတိမချင်းတနက်နဲ့ပြတ်တက်ခဲ့ကြတာပါသူရရုပ်လောင်းတွေကိုတော့သုံးခွန်ရှဲတက်ရင်စေယုံအနီကဘုံခုအကျန်းထဲမှာမြုပ်ထားပြီးအလောင်းဖြောက်ဖြတ်ခဲ့ကြတယ်လို့အေကဇန်နဝါရီလ12ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ဒဝဲနိပညာတက္ကရောကအကြောင်းကြီးပါဝင်ဆရာဆရာမသုံးကိုဘတ်ထူတမရောကဖမ်းဆီးသွားခဲ့တယ်လို့သိရပါတယ်။ဖေဖော်ဝါရီလ28ရက်ကဒဝဲနိပညာတက္ကရောအကြောင်းဝန်ထဲကိုအရဝော့လက်နက်ကိုင်အင်အား40ခန့်ရောက်ရှိလာပြီးကျောင်းအုပ်ကြီးဒုပမုခဒေါက်တာဦးကျော်မြို့ပြအင်ဂျင်နီယာဌာနမှူးပေါမောက်ခဒေါ်နန္ဒာလင်းအင်္ဂလိပ်စာဌာနမှူးပေါမောက်ခဒေါ်ဆုဆုလက်တို့ကိုဖမ်းဆီးသွားခဲ့တာပါစစ်ကောင်စီကဖော်ဆောင်နေတဲ့ပညာရေးစနစ်ကိုအသက်သွင်းအကောင့်ထဲပေါ်နေတာကြောင့်ဖမ်းဆီးစစ်ဆေးတာဖြစ်တယ်လို့ဘတ်ထူတမတော်ရဲ့ပြောရေးဆိုခွင့်ရှိသူကပြောဆိုထားပါတယ်ရှင်မွန်ရွာမှတ်တဲ့ရဲစခန်းမှာပုံမှန်300000နဲ့ဖမ်းဆီးခံထားရတဲ့အကြမ်းသောကိုဒရာကဖေဖော်ဝါရီလ24ရက်နေ့မှာပဲသူကိုယ်သူကဆုံးစီရင်သွားရလို့သိရပါတယ်။ကိုသူရကိုရဲဝန်တန်းတွေကလိမ်ပိုင်းဆိုင်ရာမတူကွဲပြားမှုကိုခွဲခြားဆက်ဆံတာ၊ရိုင်းနှက်နှိစက်တာတွေလုပ်ခဲ့တာကြောင့်စိတ်ဓာတ်ကျပြီးတက်တည်ခဲ့တာလို့အကျဉ်းထောင်နယ်နှိစက်သူတွေကပြောပါတယ်။ရဲတပ်ဖွဲ့ဘက်ကဒီကိစ္စနဲ့ပတ်သက်ပြီးဆုံဆန်းစစ်ဆေးတာ၊အရင်ယူတာမျိုးလည်းအခုချိန်ထိဆောင်ရွက်ပြီးတာမရှိဘူးလို့သိရပါတယ်ရှင်။တလင်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနယ်အပြည်နယ်အတွင်းကတူတူကြသတင်းများစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။နေ့တိုင်းနေ့တိုင်းမှာငင်းချမ်းချင်းတွေအောင်မြင်ချင်းတွေကျမချင်းတွေကိုပိုင်ဆိုင်နေကြပါသေးလို့တယ်လင်ခက်ကဆွတောင်းပေးပါရှင်။